မြန်မာစံတန်ချိန်2000နီးပါးကို Ivory Coast နိုင်ငံကစားသုံးမှုမတင်လို့ဖျက်ဆီးလိုက်တဲ့သတင်းထွက်လာပြီးတဲ့နောက်ပိုင်းပြည်တွင်းစံဈေးကွက်အတော်ကလေးရိုက်ခတ်ခဲ့ပါတယ်။ဒီကိစ္စဟာစံတွေကြာရှည်တူလောင်ပြီးပျက်စီးအောင်လုပ်ခဲ့တဲ့ဝယ်လက်ကုန်သည်တွေမှာအဓိကတာဝန်ရှိတယ်လို့မြန်မာနိုင်ငံစံစပါးအသင်းချုပ်ကပြောဆိုလိုက်သလိုဝယ်ယူသွားတဲ့ကုမ္ပဏီကိုစုံစမ်းစစ်ဆေးမှုတွေစလုပ်နေပြီးဖြစ်ပါတယ်။ကုန်စည်ဆက်မှုအသင်းကစံစပါးအသင်းချုပ်ရဲ့သတင်းစာရှင်းလင်းပွဲကိုတွားရောက်သတင်းယူခဲ့တဲ့ VOA မြန်မာပိုင်းသတင်းတောက်ကိုစောထက်ကသတင်းပေးပို့ထားပါတယ်ရှင်။စင်ကာပူအခြေစိုက်ပူလန်အင်တာနက်ရှင်နယ်ကုမ္ပဏီကမြန်မာနိုင်ငံကို2018ဩဂုတ်လမှာရောက်ခဲ့ပြီးတလာခွဲလောက်စံတင်ခဲ့ပါတယ်။အဲဒီနောက်အာဖရိကနိုင်ငံတွေမှာ10လလောက်လှည့်လည်ရောင်းချရင်းတိုးလောင်တဲ့အချိန်ကြာမြင့်လာတဲ့အတွက်စံတွေပြက်စီးခဲ့ကြောင်းမြန်မာနိုင်ငံစံတော်အသင်းချုပ်ကသတင်းထုတ်ပြန်ထားပြီးဖြစ်ပါတယ်။တမောရဲ့ကြန့်ခိုင်မှုအားနဲ့တလို့ပြက်စီးသွားတဲ့စံတွေကို Ivory Coast နိုင်ငံမှာဖျက်ဆီးလိုက်ရကနေပြဿနာကြီးထွားခဲ့ရကြောင်းဒီကိစ္စကိုဖြေရှင်းပေးဖို့ပိုလန်ကုမ္ပဏီမှာအဓိကတာဝန်ရှိရလို့မြန်မာနိုင်ငံစံစပါးအသင်းချုပ်အထွေထွေအတွင်းရင်မှုဦးကျဲမင်းအောင်ကဒီနေ့ကုန်သည်ဆက်မှုအသင်းချုပ်မှာလုပ်တဲ့သတင်းစာရှင်းလင်းပွဲမှာအခုလိုပြောသွားပါတယ်။အဲ့တော့တမီတင်မောရဲ့အနေနဲ့လည်းခိုင်မာကြန့်ခိုင်တဲ့တင်မောမဟုတ်ပါဘူးကျွန်တော်တို့ကထူးခြားတဲ့ဟိုတင်မောဖြစ်နေပါအဲ့တော့ဒီကိစ္စလေးကိုကျွန်တော်တို့ဘက်ကောင်းကုမ္ပဏီတွေကျွန်တော်တို့ဆုံးဖြတ်နေပါတယ်အဓိကတော့ကျွန်တော်တို့မြန်မာနိုင်ငံအင်လိုက်တဲ့ exporter တွေရဲ့အကောင်အထည်ကတော့အတင်းပေါ်မှာတင်ပြီးသွားတဲ့အချိန်မှာသူတို့ရဲ့အယောင်ွယ်စာချုပ်ရအတောင်းဝင်ပြီးသွားပါပြီ FOB စနစ်နဲ့ရောင်းလာဖြစ်တဲ့အတွက်ကျန်တာကကျွန်တော်တို့ပုံဝယ်ယူတဲ့အခွင့်အရေးဖြစ်တဲ့ပိုလန်ကနေပြီးတော့အတောင်းဝင်ဆောင်ရွက်ရမှာဖြစ်ပါတယ်ပိုလန်ကလည်းဒီကိစ္စတွေကိုစုံစမ်းပြီးတော့ဆောင်ရွက်နေပါတယ်အခုပြက်စီးသွားတဲ့စံဒီဟာမြန်မာစိတ်ကမ်းမှာ2018ဆယ်လပိုင်းကတင်ခဲ့တာဖြစ်ပြီးကုန်တင်အပြီးမိုးရွာခဲ့ရကနေသမောကုန်ခန်းအဖုံးပိတ်ချိန်ကြာခဲ့ရကြောင်းမိုးဆူခဲ့ရရှိကြောင်းစံစဘာအသိန်းချုပ်တောင်းရှိသူတွေကပြောခဲ့ပါတယ်။ Ivory Coast နိုင်ငံမှာစံတွေဖျက်ဆီးပစ်လိုက်တာဟာကုန်သွယ်မှုနည်းလမ်းရဲ့စည်းကမ်းတွေနဲ့ကိုက်ညီမှုရှိရလားဆိုတာဝယ်ယူသွားတဲ့ကုန်တွေအနေနဲ့ဖြေရှင်းသိမ့်ကြောင်းမြန်မာနိုင်ငံစံစဘာကုန်တွေများအသင်းဥက္ကဋ္ဌဦးအောင်တန်းဦးကပြောပါတယ်။တကယ်ဆိုရင်ဒီတင်မောဟိုကစံတွေစားသုံးရမသိဘူးဆိုရင်ဖြတ်စည်းမယ်ဆိုရင်လည်းကျွန်တော်နိုင်ငံတင်မောတင်ပေးလိုက်တဲ့ကုမ္ပဏီတွေကျွန်တော်တို့အစိုးရတွေတန်ယုံတွေကိုကြောင်းကြားပြီးတော့မှဒီစံတွေဖြတ်စည်းရမယ်။တိုးတော့လည်းဒီလိုဖြတ်စည်းတဲ့ခြင်းဟာဒါကျွန်တော်တို့တကယ်ရိုးကြဟုတ်ရဲ့လားဆိုလည်းကျွန်တော်တို့ဒီဟာတွေကိုလည်းစုံစမ်းပြီးတော့မှပြန်လည်ပေါ်ထုတ်သွားဖို့ရှိပါတယ်။စတေမာလောက်ကမြန်မာနိုင်ငံကထွက်သွားပြီးအာဖရိကနိုင်ငံတွေမှာလှည့်လည်ရောင်းချနေတဲ့အချိန်ကာလဟာဆယ်လနီးပါးလောက်ရှိပါတယ်။မြန်မာနိုင်ငံကနေစံတန်ချိန်2000ကျော်ကိုဝယ်ယူတင်ဆောင်သွားပြီးအိန္ဒိယနိုင်ငံမှာလည်းစံတန်ချိန်တောင်ခွဲလောက်ဝယ်သွားပါသေးတယ်။အခုလိုအာဖရိကနိုင်ငံတစ်ခုမှာမြန်မာစံတွေဖျက်ဆီးခံရတဲ့အတွက်ပြိုင်ဆိုင်မှုတွေများရဲ့အာဖရိကဈေးကွက်တွေကိုမြန်မာစံတင်ပို့မှုအပေါ်ရိုက်ခတ်မှုတွေရှိလာနိုင်တဲ့ဆိုရဲစိုးရိမ်မှုတွေဖြစ်လာခဲ့တယ်လို့မြန်မာစံစွာအသင်းချုပ်အနေနဲ့ကတော့ဒီဖြစ်ရဲ့အကြောင်းရင်းကိုဖော်ထုတ်ပြီးအာဖရိကစံဈေးကွက်တွေမြန်မာစံဆက်လက်တင်ပို့ရောင်းချသွားမယ်လို့ပြောပါတယ်။